ငါ့ရဲ့စင်းတို့အလုံးပဲမင်္ဂလာပါ Animus Enemy ကနေပြန်ကြုံဆုံလိုက်ပါတယ်ကျွန်တော်နေတဲ့ဆက်ပေမဲ့ Enemy ကတော့ Chainsaw Man Season 1ရဲ့ Episode Final စစ်ပဲဖြစ်ပါတယ် Episode 5ရဲ့အစမှာ Makima က Denji ကိုတဏှမိတ်ဆာကိုတတ်နိုင်ခဲ့ရင်ပစံနာမဆူကိုဖြစ်စည်းပေးမယ်လို့ပြောတယ်အဲစကားကိုကြားတော့ Denji လည်းတဏှမိတ်ဆာကိုနှိမ့်နှင်းမယ်လို့ပြောလိုက်က Makima လည်းတဏှမိတ်ဆာနဲ့ပတ်သက်ပြီးတော့ Denji ကိုရှင်းပြတယ်တဏှမိတ်ဆာကလူတွေတဏှနဲ့ပတ်သက်ပြီးအရင်ကြောက်ရွံ့နေတဲ့အချင်းငါဖြစ်ပေါ်လာခဲ့တာဖြစ်ပြီးအဲချိန်တော့တဏှမိတ်ဆာဟာ9မိနစ်တွင်လူတန်းကြော်ကိုတတ်ဖြတ်ခဲ့ကာအခုချိန်ပြီးပေါင်းနေခဲ့ကြောင်းပြောပြတယ်အဲ့လိုသိဆုံးသွားတဲ့လူတွေထဲမှာ Aki ရဲ့မိသားစုတွေလည်းပါ နောက်တော့အာကီကတနတ်မိတ်ဆာကိုနှိမ့်နှင်းမှုစွစားနေခဲ့တာဖြစ်ပြီးတနတ်မိတ်ဆာကိုရှာဖို့ဆိုရင်သူ့ရဲ့ခန္ဓာကိုအစိပ်ပိုင်းနေဖြစ်တဲ့ជីဆန်ကိုရှာတွေ့ဖို့လိုတယ်လို့ပြောတယ်။အဲ့ဒီជីဆန်တွေကတစ်ခုနဲ့တစ်ခုတွေ့ကတ်နိုင်တာကြောင့်တနတ်မိတ်ဆာနဲ့နှီးရင်အဆက်ပြတ်မှာဖြစ်ကြောင်းနဲ့အဲ့ဒါအပြင်တနတ်မိတ်ဆာရဲ့အစိပ်ပိုင်းနေဖြစ်တဲ့ជីဆန်ကိုစားမိသွားတဲ့မိဆာတွေဟာသွားရီပိုရလာမှာဖြစ်ပြီးအဲ့လိုမိဆာတွေကိုနှိမ့်နှင်းနိုင်မှជីဆန်တွေကိုစုဆောင်နိုင်မှာဖြစ်တယ်လို့ရှင်းပြတယ်။တစ်ဖက်မှာလည်းအာကီနဲ့သူ့ရဲ့စီနီယာဖြစ်တဲ့ဟီမဲနိုကငားနဲ့တူတဲ့မိဆာတခံကိုနှိမ့်နှင်းနိုင်ခဲ့ပြီးအဲ့မိဆာမှာရှိတဲ့တနတ်မိတ် ကိ S <S ုဘယ <uch If S 1> ်နီနဲ့အာရိုင်တို့နဲ့အတူဟိုတယ်တစ်ခုမှာရှိတဲ့မိဆာကိုနှိမ့်နှင်းမှုပြင်ဆင်နေပြီ။အဲ့ဒီမိဆာမှာတဏ္ဍမိဆာရဲ့အခြေခံရှိမှရှိကိုတဏ္ဍမိဆာရဲ့အခြေခံနဲ့ဆက်စေကြည့်တယ်။ချက်ပြတာကိုမြင်ပြီးသူတို့လည်းအဲ့ဒီထက်ကိုဝင်ဖို့ပြင်တယ်။အဲ့ချိန်မှာဟီမဲနိုကစုပေးတဲ့အနေနဲ့ဒီဟိုတယ်ထဲမှာရှိတဲ့မိဆာကိုနှိမ့်နှင်းနိုင်တဲ့သူ့ရဲ့ပါကိုနမ်းမယ်လို့ပြောတော့ဒန်ဂျီကစိတ်ဝင်စားသွားတာပဲ။မာကီမာကိုတတိယပြီးဒန်ဂျီကသူ့ရဲ့ပထမဆုံးအနမ်းကိုဘယ်သူ့ကိုပေးရမလဲဆိုတာဆုံးဖြတ်ပြီးသွားပြီးဖြစ်ကြအောင်ဟီမဲနိုရဲ့အနမ်းကိုစိတ်ဝင်စားဘူးလို့ပြောလိုက်တယ်။အဲ့ဒါကိုကြားသွားတဲ့ဟီမဲနိုလည်းဒန်ဂျီနာကိုကတ်ပြီးပါကိုမ မိစ္ဆာကိုရှာတယ်ဟိုတယ်ထဲရောက်တော့အခန်းအခန်းတွေကနေထွက်လာတယ်မိစ္ဆာတကောင်နဲ့တွေ့ပြီးအဲ့ဒီမိစ္ဆာကောင်ကခိုဘယ်နီကိုတိုက်ခိုက်ဖို့လုပ်တော့ဟီမန်ဒိုကသူ့ရဲ့အစွမ်းနဲ့ချုပ်လိုက်ပြီးပါဝါကချက်ချင်းပဲပြေခုတ်လိုက်တယ်။မိစ္ဆာကုန်နေရင်းပြီးတဲ့နောက်မှာသူတို့လည်းနောက်တစ်ထပ်ကိုထတ်တက်ကြပြီးနောက်တစ်ထပ်ကိုရောက်တော့သူတို့အားလုံးခုနကနှိမ်ရင်းခဲ့တဲ့မိစ္ဆာရဲ့သွေးကြွက်တွေကိုတွေ့လိုက်ရတယ်။အဲ့ဒါနဲ့သူတို့လည်းအပေါ်တန်းနဲ့အောက်ထပ်တွေကိုတက်လိုက်ဆင်းလိုက်လုပ်ကြည့်ပြီးမယ်။အဲ့ဒီထပ်ကိုပဲပြန်ရောက်နေတဲ့ဆောင်သူတို့အားလုံးဒီထပ်မှာပိတ်မိနေပြီဆိုတာကိုသိလိုက်ရတယ်။အဲ့ဒါနဲ့ပြင်းပြင်းပေါက်တွေကိုလိုက်ဆစ်ကြည့်တော့လည်းဒီထပ်ကိုပဲပြန်ရောက်နေပြီ။သူတို့လည်းဒီကနေဘယ်လိုထွက်ရမလဲလို့စဉ် တို့ပေါ့ပြောနေကြပြီမဲ့ဒန်စီကတော့အဲ့ရဘာမှာတက်ပြီးအိတ်နေလိုက်တယ်။အာခီလည်းဒန်စီကိုအန်ဩဆာနဲ့ငင်းကြည့်နေခဲ့ပြီးဘာမှမပြောဘဲနဲ့တခြားအခန်းလေးကိုသာဆစ်ဆေဘူထွက်လာခဲ့တယ်။ဒန်စီပြန်နိုးလာပြီးအချင်းကိုမေးတော့ဟီမဲနိုကခူပဲနီနဲ့အာရိုင်းတို့ကတော့အเจ้าလိုမျိုးအခန်းထဲမှာအောင်းနေပြီဖြစ်ကြောင်းနဲ့အာခီကတော့ထွက်ပေါက်ကိုရှာနေတော့ပဲလို့ပြောတယ်။ခဏနေတော့အာခီရောက်လာပြီးသူ့မှာဒရင်စိုးပအောင်ပြောတယ်။အဲ့ဒါကတော့ခုနကသူတို့တက်လိုက်တာမကောင်းဆိုးဝါးကမသိပဲနဲ့ပုံပြီးကြီးလိုက်ဖြစ်ကြောင်းပြောပြတယ်။အဲ့ဒါနဲ့သူတို့လည်းမိဆာကိုသွားကြည့်တော့မိဆာကလူသွားလမ်းအပြည့်ဖြစ်နေပြီးသူကဒန်စီကိုသိစေခြင်းကြောင်းပြောတယ်။ဒန်စီကိုသာတက်ပေးရင်သူတို့အလုံးကိုဒီ အပေးယူလို့တော့တန်စီကမိဆာတွေကိုမယုံချောင်းပြောတယ်။အဲ့မှာဟီမေနိုကမိဆာတွေဟာပေးယူကိုလည်းညာလို့မရအောင်ရှင်းပြပြီးတကယ်လို့ဒန်ဂျီသာသိရင်သူတို့အားလုံးလွတ်မြောက်မှာဖြစ်ကြောင်းပြောတယ်။ဒါပြင်အာကီကတော့ဒန်ဂျီကိုမတက်ဖို့ပြောတာကြောင့်သူတို့၃ယောက်လည်းမိဆာရှိမှပဲအေးဆေးလဲနေလိုက်တယ်။အာကီကတော့အချိန်နှီးစိုးလာရင်သူ့ရဲ့ဓာတ်ကိုထုတ်သုံးမယ်ပြောတော့ဟီမေနိုကဓာတ်ကိုမသုံးဘူးပြောတယ်။ဒန်စီကဘာလို့မသုံးခိုင်းတာလဲမေးတော့ဟီမေနိုကအာကီကသူ့ရဲ့ဓာတ်ကိုသုံးရင်တန်ဂျီနဲ့သူရဲ့အတက်ကိုနည်းနည်းစီပေးရတယ်လို့ရှင်းပြတယ်။ဟီမေနိုကပဲဆက်ပြီးအကယ်၍အချိန်တွေကစိုးလာခဲ့ရင်ဒန်ဂျီကသိပြီးပါ နေတော့မိတ်ဆာကအလွှားရှာလာပြီးသူတို့ကိုဖမ်းဖို့လုပ်တာကြောင့်သူတို့လည်းထွက်ပြေးကြရတယ်။ပြီးတော့မိတ်ဆာကအထပ်တစ်ခုလုံးကိုစောင့်ချလိုက်ပြီးဒန်စီကိုတပ်ဖို့ပြောတယ်။ညက်ချင်းဆိုင်ခန်းထဲကခူဘယ်နီနဲ့အားရိုင်တို့ကတော့ဒန်စီကိုတပ်ဖို့ပြောနေပြီးမှအာခီကတော့သူ့ရဲ့ဓားကိုသုံးဖို့ပြင်လိုက်တယ်။အဲဒီအချိန်မှာဟီမဲနိုကသူ့ရဲ့အစွမ်းနဲ့အာခီကိုထိမ်းချုပ်လိုက်ပြီးအားရိုင်နဲ့ခူဘယ်နီကဒန်စီကိုတပ်ဖို့ပြင်တယ်။ခူဘယ်နီကဒန်စီကိုဓားနဲ့ပြေးထိုးတဲ့အခါမှာတော့ဂျားလေးကလည်းအာခီကိုဝင်ခံလိုက်ပြီးတဏမိတ်ဆာကိုသူတယောက်တည်းမတန်းနိုင်ကြအောင်နဲ့တဏမိတ်ဆာကိုတပ်ဖို့ဆိုရင်ဒန်ဂျီတို့လိုလူတွေလုလာကြတော့ဒန်စီကတ ဆေ <US> <elim> <oni> ာ့ကိုသူနေနေပြီးရင်ခြေပီလို့ပြောတယ်ပြီးတော့ဟီမဲနိုကိုလည်းသူမိဆာကိုနှိမ့်နေနိုင်ရင်အနမ်းပေးဖို့မမေ့နဲ့လို့ပြောကမိဆာစီခုံဆင်းသွားရင်အပြစ်ဆုံးစ်လည်းပြီးဆုံးသွားတယ်အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်တကယ့်ကျင်းတို့အားလုံးကိုအထူးကျေးဇူးတင်ရှိပါသည်